ဆော်ဒီနိုင်ငံဟာအီရန်ကိုအရေးယူဖို့တကူလာသမဂ္ဂမှာတောင်းဆိုခဲ့ပြီးဆော်ဒီနိုင်ငံသားရင်းဝင်ကြီးကလည်းမကြသေးခင်ကဖြစ်ပွားခဲ့တဲ့ရေနံချက်ဆက်ယုံတွေကိုတိုက်ခိုက်မှုဟာနိုင်ငံတကာအသိုက်အဝန်းကိုစမ်းသပ်လိုက်တာပဲဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဆော်ဒီနိုင်ငံသားရင်းဝင်ကြီးအီဘရာဟင်ဘင်အဗ်ဒူလာဆိတ်အယ်အယ်ဖ်အက်ဖ်ကဒီကနေ့မှာတမိုင်းဝင်အဖွဲ့အစည်းရဲ့အများယုံကြည်လက်ခံနိုင်တဲ့တမိုင်းဘေးတာဝန်တွေအတွက်ကျွန်တော်တို့မှာတာဝန်ရှိနေပါတယ်။ကမ္ဘာကြီးတစ်ခုလုံးဟာစိုးရိမ်စရာအခြေအနေတွေကိုရောက်နေပါပြီလို့လည်းပြောကြားခဲ့ပါတယ်။အီရန်အစိုးရအနေနဲ့ရွေးချယ်စရာနှစ်ခုရှိပါတယ်။တစ်ခုကတော့နိုင်ငံတကာဥပဒေနဲ့စံသတ်မှတ်ချက်တွေကိုလေးစားတဲ့တာမန်နိုင်ငံတနိုင်ငံအဖြစ်ယက်တည်မလား။ဒါမှမဟုတ်နိုင်ငံတကာရဲ့တဏီတညွတ်ထဲနဲ့ဖိအားပေးမှုနဲ့ထိန်းချုပ်ဟန်ချောင်းမှုကိုရင်ဆိုင်မလားဆိုတာပါပဲလို့သူကဆက်လက်ပြောပါတယ်။ယခုအတွင်းဆော်ဒီနိုင်ငံရဲ့ရေနံချက်စစ်ရုံနှစ်ရုံဟာအပြင်းထန်ဆုံးတိုက်ခိုက်မှုနဲ့ကြုံတွေ့ခဲ့ရပြီးနောက်ဆော်ဒီရဲ့ကာကွယ်ရေးစနစ်ကိုအင်အားဖြည့်တင်းဖို့ရေဒါစနစ်၄ခု၊ Patriot ဒုံးကျည်အစုအဖွဲ့တစ်ခုနဲ့အကူတပ်ဖွဲ့ဝင်200ခန့်ကိုစစ်လွတ်ပေးမဲ့အစီအစဉ်ကိုပင်တဂွန်ကစက်တင်ဘာလ26ရက်နေ့အစောပိုင်းမှာကြေညာခဲ့ပါတယ်။ပင်တဂွန်ဟာပါရှန်ပင်လယ်ကွေးမှာလေရင်တင်သမိုကြီးတစင်းကိုအချိန်အကန့်အသတ်မရှိဖြန့်ကျက်သွားဖို့စဉ်းစားနေတယ်လို့လဲရိုက်တာသတင်းဌာနကအစောပိုင်းမှာဖော်ပြပူခဲ့တယ်လို့လေရင်တင်သမိုကြီးUFF Abraham Lincoln ဦးဆောင်တဲ့သစ်ရေရင်စုကိုဖြန့်ကျက်မှုကိုလည်းအမြန်ဆုံးလုံးဆောင်သွားမယ်ဆိုတဲ့အီးမန်းချက်တွေထွက်ပေါ်နေတာဖြစ်ပါတယ်။စက်တင်ဘာလ14ရက်ကဆော်ဒီအစိုးရပိုင်ရှေနန်ကုမ္ပဏီဆော်ဒီအရမန်ကိုရဲ့ရေနံချက်စက်ယုံ2ယုံဒရုန်းနဲ့တိုက်ခိုက်ခံခဲ့ရမှုကြောင့်ကမ္ဘာရေနံထုတ်လုပ်မှုရဲ့900ခိုင်နှုန်းကျော်လောက်ယာယီရော့ကျသွားခဲ့တယ်လို့ရေနံဈေးနှုန်းဟာလည်းတဟုန်ထွန်းမြင့်တက်သွားခဲ့တာဖြစ်ပါတယ်။အမေရိကန်နိုင်ငံကလည်းအီရန်နဲ့၎င်းတို့ရဲ့မဟာမိတ်တွေထံကနေနောက်ထပ်တိုက်ခိုက်မှုတွေကိုဟန်တားကာကွယ်ဖို့အတွက်ပူးပေါင်းဆောင်ရွက်မှုတွေမှာပါဝင်လာအောင်နိုင်ငံတကာအသိုက်အဝန်းကိုစီရင်ဖို့ကြိုးပမ်းနေရဖြစ်ပါတယ်ဗြိတိန်ပြင်သစ်နဲ့ဂျာမနီနိုင်ငံတို့ကလည်းအရိတိုက်ခိုက်မှုတွေအတွက်အီရန်မှာတာဝန်ရှိတယ်ဆိုတာသိသာထင်ရှားနေကြပူတဲကြေညာချက်ထုတ်ပြန်ထားတယ်လို့လည်းသိရပါတယ်